မင်္ဂလာပါကျွန်တော်အာရန်ဖြစ်ပါတယ်11 11မြန်မာနိုင်ငံရဲ့အကြီးမားဆုံးဇီယောင်းဘွဲတော်ကြီးကိုလာမယ့်နိုဝင်ဘာလ17ရက်နေ့ကနေနိုဝင်ဘာလ19ရက်နေ့အထိမှာမြန်မာနိုင်ငံရဲ့နံပါတ် 1 ကိုပါနာများဖြစ်ပါဝင်ပေးသွားကြမှာဖြစ်ပြီးတော့ထောင်ပေါင်းများစွာသောပစ္စည်းမူစားများစွာကိုခုနှစ်ဆယ်ရာခိုင်နှုန်းအထိရှော့စည်းတွေနဲ့တောင်းချပေးသွားမှာဖြစ်ပါတယ်ဒီဇီယောင်းဘွဲကြီးမှာ official ကိုပါနာများဖြစ် Gadget Max, SoundPeats နဲ့ M21 Sport Collection စတဲ့နာမည်ကြီးဘရန်ဒီကပါဝင်သွားမှာဖြစ်ပါတယ်ခင်ဗျာပထမဆုံး Gadget Max ရဲ့ mini soundbar နဲ့ mix ပေးချင်ပါတယ် Gadget Max mini soundbar ဟာဆိုရင်တော့ 50mm ရှိတဲ့ 3W speaker နှလုံးပေါ်မှာ mini soundbar size ဆိုတော့ ပို့ပြီးတော့ portable ဖြစ်တယ်လို့ပြောလို့ရပါတယ် Bluetooth ကလည်းချိတ်ဆက်မှုမြန်ဆန်တဲ့ 5.0 ဖြစ်ပြီးတော့ Hi-Fi audio စနစ်ကလည်းကူညီပံ့ပိုးပေးထားပါတယ် အခုဒီ soundbar လေးကို ဝယ်ယူရင်းနေဆိုရင်တော့ပုံမှန်ဆိုရင် 23500 ကနေရောင်းနေတာဖြစ်ပေမဲ့ 11 11 မှာဝယ်ယူမယ်ဆိုရင် 22325 ကျနေရရှိမှာဖြစ်ပါတယ် ဒီကြက်ခုအနေနဲ့ power bank လေးနဲ့နှိမ့်ဆက်ပေးချင်ပါတယ် Gadget Max ကနေအစ်စ်ထွက်ရှိလာတဲ့ power bank ray အစ်စ်လေးကတော့ 2000 mAh ပေါ်ပြီး made in thailand ဖြစ်တဲ့အတွက်ပို့ပြီးတော့သဘောကျရပါတယ် ရိုးရိုးရှင်းရှင်းလေးနဲ့အကြီးခံတဲ့ design လေးလည်းဖြစ်ပါရဲ့ညာ ဒီ power bank လေးကိုပုံမှန်အားဖြင့် 35500 နဲ့ရောင်းပေးနေတာကနေ 11 11 မှာတော့ 35625 ကျပ်ထင်းနဲ့ရမှာဖြစ်ပါတယ် နောက်တစ်ခုအနေနဲ့ SoundPeats ရဲ့ product တစ်ခုနဲ့ မိတ်ဆက်ပေးချင်ပါတယ် SoundPeats ရဲ့ earbud ဖြစ်ပါတယ် ဒီ earbud လေးတွေကိုအသွင်းတဲ့အခါမှာ တစ်နာရီအသွင်းလုံးနဲ့ 19 နာရီအထိ gain ကစားလို့ရပါတယ်ညာ case ရဲ့အသွင်းချိန်ကတော့ 2 နာရီထဲနဲ့အားပြည့်ပါတယ် game mode လည်းပါဝင်ပြီးတော့အမခံ 6 လအထိရရှိထားတာဖြစ်ပါတယ် ကျွန်တော်တို့ဒီ earbud လေးကိုပုံမှန်အားဖြင့် 9500 ကျပ်နဲ့ရောင်းပေးနေရတာကနေအခု 11 11 မှာဝယ်ယူမယ်ဆိုရင် 9615 ကျပ်နဲ့ရရှိမှာဖြစ်ပါတယ် နောက်တစ်ခုအနေနဲ့ SoundPeats ရဲ့ Sonic Wireless Earbud နဲ့ မိတ်ဆက်ပေးချင်ပါတယ် Sonic Wireless Earbud ဟာဆိုလို့ရှိရင်တော့ စွမ်းအင် 3 ဖွင့်မှုအနည်းဆုံး chipset တွေနဲ့ပြုလုပ်ထားတာဖြစ်ပါတယ် Bluetooth ကလည်း 5.2 ပါဝင်တဲ့အတွက်ပို့ပြီးတော့အဆင်ပြေပါတယ်ညာ latency အနေနဲ့ 60ms ပါဝင်တာဖြစ်တဲ့အတွက် gamer တွေအတွက်ကတော့လုံးဝ okay ပါတယ်ညာ အခု product လေးကိုပုံမှန် 3,3500 ကျပ်နဲ့ရောင်းပေးနေရတာကနေ 11 11 မှာဝယ်ယူမယ်ဆိုရင် 3,3465 ကျပ်နဲ့ရရှိမှာဖြစ်ပါတယ် အခုနောက်ထပ် မိတ်ဆက်ပေးချင်တာကတော့ M21 Sport Collection ဖြစ်ပါတယ် M21 ဟာဆိုလို့ရှိရင်တော့ ဘောလုံးနဲ့ပတ်သက်တဲ့ ပစ္စည်းတွေ အဲအသုံးဆောင်တွေကိုအထူးကတာရောင်းချပေးနေတဲ့ Sport Science Design ဖြစ်ပါတယ် ဘောလုံးကြာစီတွေ ဘောင်းပြီးတွေ ပြီးတော့ Authentic ဘောလုံးခက်နက်တွေ ခြေအိတ်တွေ ပြီးတော့ အသင်းတစ်သင်းချင်းစီရဲ့ jersey တွေကိုရောင်းချပေးနေတဲ့ Sport Science Design ဖြစ်ပါတယ် အခုလိုဘောလုံးနဲ့ပတ်သက်တဲ့ အမိုက်စားပစ္စည်းတွေကို 11 11 မှာဝယ်ယူမယ်ဆိုလို့ရှိရင် 40 ရာခိုင်နှုန်းအထိ short sleeve တွေနဲ့ရောင်းချပေးသွားမှာဖြစ်ပါတယ် ဒီလိုဒီလို short sleeve season တွေအပြင်မြန်မာငွေကျပ် 17 ကျပ်ထဲနဲ့ပစ္စည်းပေါင်းများစွာကို value လို့ရမယ့် season တွေတန်ပေါင်းများစွာသော short sleeve coupon တွေကိုလက်ဆောင်ပေးသွားမယ့် season တွေပြီးတော့ free shipping season တွေပြီးတော့ပျော်ရွှင်စရာ game season တွေပါဝင်တဲ့ 11 11 မြန်မာနိုင်ငံရဲ့အကြီးမားဆုံး ဇေယျောင်း ပွဲတော်ကြီးကို November 17 ရက်ကနေ November 19 ရက်နေ့အထိမြန်မာနိုင်ငံရဲ့ number 1 e-commerce platform ဖြစ်တဲ့ shop app အနေမှာပြုလုပ်ရောင်းချပေးသွားမှာဖြစ်တဲ့အတွက် shop app ကို download လုပ်ထားဖို့မေးပါနဲ့နော်